ဟိုနေ့က Facebook ကနေကြော်ညာတဲ့ Facebook Messenger နဲ့ IG တို့ရဲ့ account တွေနဲ့အတူတူ message chat room လုပ်လို့ရတယ်ဆိုတာဘယ်လိုပုံစံမျိုးလဲအကိုတဲ့ It's a good question အဲ့တော့ဘယ်လိုပုံစံမျိုးလဲဆိုတော့သူကဟို Messenger room လို့ခေါ်လိုက်မယ်အဲ့တော့အဲ့ဒီ Messenger room ကိုသူတို့ဘယ်လိုမျိုးလုပ်ရမလဲဆိုတော့ဗီဒီယိုလေးတစ်ခုရှိတယ်ကျွန်တော်ခဏလေးနော်ကျွန်တော်အဲ့ Messenger room ကိုဘယ်လိုမလုပ်ရမလဲဆိုတော့ဗီဒီယိုလေးတစ်ခုရှိပါတယ်အဲ့တော့အဲ့ဒီဗီဒီယိုလေးကိုကျွန်တော်အရင်ပြပေးမယ်အဲ့တော့သူကဒီ story ရဲ့အပေါ်နားလေးမှာဘယ်လိုခေါ်မလဲခုနပြောတဲ့ဟို bubbles လေးကျွန်တော်ပေါ်လိုက်မယ်ကျွန်တော်ဒီလိုမျိုးပေါ့အခုပြထားတဲ့ဒီ create room ဆိုရဲကျွန်တော် Android နဲ့ကျွန်တော်စမ်းကြည့်နေတာအခုကပြောရရင်လေဟို iPhone ကိုပဲအရင်ပေးထားလာတော့မပြောတတ်ဘူးကျွန်တော် Android နဲ့စမ်းကြည့်နေတာဘာမှပေါ်မလာဘူးဒါကျွန်တော်ရဲ့ နောက်ဆုံး version update လုပ်ထားပါတယ်ဆိုတော့လောဆယ် iPhone ရနေသေးရလားဒါမှမဟုတ်ကျွန်တော်အကောင့်ပဲမရသေးရလားတော့ကျွန်တော်ပြောတတ်ဘူးတဖြည်းဖြည်းနဲ့တော့ရလာမယ်လို့ကျွန်တော်ညွှန်လိုက်နေအဲ့တော့သူကဘယ်လိုအမှ room တွေရှိမယ်အဲ့တော့အဲ့ room တွေကိုကိုကနေပြီးတော့ကြည့်ကျင်တဲ့ rooms ကိုနှိပ်ကြည့်လိုက်ပါကြည့်ကျင်တဲ့ rooms ကိုနှိပ်ကြည့်လို့ရှိရင်ဒါမှမဟုတ် create link လုပ်လို့ရတယ်အဲ့တော့ခေါ်လို့ရမယ်ပြီးရင် link ထွက်လာမယ်အဲ့ link နဲ့သူများကိုပေးတယ်ဆိုလို့ရှိရင်ကဟို Messenger ပဲဖြစ်ဖြစ် WhatsApp ပဲဖြစ်ဖြစ် Instagram ပဲဖြစ်ဖြစ်ဒါမှမဟုတ်နောက်ဆုံး link တွေပဲဖြစ်ဖြစ်ဟိုကိုကလည်းဝင် join လို့ရမယ်ပြီးရင်ကိုကနေပြီးတော့လည်းစပြီးတော့ create လုပ်လို့ရမယ်ပုံစံတွေရှိနေပါတယ်အဲ့တော့ that's what they're doing လော်လေးကျန်တယ် okay အဲ့တော့ I hope I answer your question အဲ့တော့ပြောချင်တာတော့ဘယ်လိုခေါ်မလဲနောက်ဆုံးဒီ Messenger application နဲ့ Facebook application ကိုနောက်ဆုံး version အဖြစ်ဟို upgrade လုပ်ပေးထားပါအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ရနိုင်ခြေပုံများပါတယ်ဒီ features ကိုအမြန်ဆုံးရနိုင်ခြေပုံများပါတယ်